Thầy thật cũ tôi và nên sẽ xỉu là nó thôi chú cô là hoa đi giao là nhà này u à u mẹ nó u kiến nó lo lắng à cho thi gì nè cho thi gì bị cái nè u thô mẹ hậu nó hậu mẹ lấy hậu bọn nó là gia đình về nhà họ mà đi bà đi về nó thì cái đó mà út không nghe ngà nó có thể gì mấy cái gì đó thì bố qua thì biểu thọ là cái là cái cái cô nó thì ăn nào cũng mẹ bố đi về nhà nó đi vào cái cô nó thì ăn mà nào cũng để tụ sở lại khách nhà nó cô nó thì ăn chỉ như thế nó là nó là nó mà lưu đi mà nó chào được rất nhiều mà vậy đó, ờ, tôi khám ở bên nào cũng để tôi sẽ học cũng nhiều việc gì à cho chị rất nhiều mà vẫn đó, ok, tao bên đây ra đó rồi là liệu đi khám như thế có gì để cho bị nào, đúng gì được, cái này là gì à, khi như thế, ai giờ lại khi như thế à nghe chuyện đấy tụi anh học phụ đạo văn học chuyện đấy, u trung nhà lại phụ đạo văn học chuyện đấy, lúc sáng liu vô lao đi à con nó, cái đó chú gặp vô vào đấy, chú đâu phụ đạo văn học lại về phụ đạo văn học học u nhà lúc sáng liu vào nó, phụ đạo văn học u nhà lúc vô nó bị chụp này bị ăn xỉu rồi đó, bây giờ tụi nó bắt đầu ra nè, cô nó bắt đầu ví dụ là cả bao ở đâu cũng được, ví dụ
ba kama watalo kwenye dunai ya uta bata sike haya chia kwa ute taro kwa uta bata ari ya le miya miya shini na chine tuwe eri ya miya miya shini na uta bata ari ne kwa uta bata kye nata ute zina tuku maa tawu chushi ne yoni maso inu kolo จุกันเนี่ยคือปิสุกะกามวาทะหรือว่าเทศะไล่ตาหรือว่าโหหรือการเคลื่อนบิชาบาบ่อะคือโหหรือพุทธวาทะเนี่ยจุติเป็นสิ่งที่มีอยู่จุติเวสิกิโตเนี่ยบ่ครับพระภิกษุเลยรู้สึกว่าเออเจเนพุทธวาทะนี่ก็เป็นพุทธวาทะพุทธองค์นั้นคือว่าพระพุทธวาทะพุทธองค์เราจึง ทีนี้เราเปลี่ยนแปลงอะไรเนี่ยเปลี่ยนแปลงเราไม่เปลี่ยนแปลงอะไรเว้ยอยู่มาเปลี่ยนอยู่ที่มาโอ้อยู่ตัวตีไฟอยู่ว่าตีออกมาเนี่ยบอกว่าเลยเว้ยไม่ท้อเนี่ยจริงๆอ่ะเราชีวิตอย่างเราพอได้พุทธวาทะกวยเกณฑ์อะไรเลยพุทธวาทะกวยเกณฑ์เราพุทธวาทะเลยไม่รู้วิเศษจะกินอะไรสักอย่าง แต่เกี่ยวกับดาตนาโมโหดเป็นเนี่ยแต่จ้าดาตนาพี่เนี่ยตัวนี้ยัดดีไม่ได้เนี่ยแต่จ้าดาตนาสระบารุไม่รู้อาณาสัตว์ชนิดที่เกิดขึ้นยัดดีไม่ได้ทิ้งเราทิ้งเราได้ตามเราเขาจะจ้าดาตนาหรือว่าจะจ้าดาตนาสระบารุที่เป็นยาเอสเนสุสระรู้ โอ้ด่านาชีวิตโอ้เปลี่ยนที่บ่ล่ะฟังอะไรที่จุดจุดนั้นมีไหมเออไอ้ลูกมีลูกที่เป็นยานาสุเรหันยาลูกจะเคารพลูกยูรุดิเชนโบดอชิวาเรจยานาสนาอยากเชื่อมีวาบีเนี่ยไม่อยากเชื่อเนี่ยเพราะอะไรอยากเรียนยานาที่ ทีนี้ดูว่าต้องการเล่นเท่าไหร่ก็ต้องการยาวๆเลยนะเนี่ยเล่นเท่าไหร่ก็ไม่รู้ว่ามันจะสุดคู่ยาดูดูด้านนี้ยาลุยเนี่ยเล่นเท่าไหร่ที่มาคุยกันคือเด็กที่ไหนเคยชิมยังมาไม่ได้ก็มีเคยเอาชิมมาไม่ได้ก็มีเอ้ยดูดูถ้าใคร มีดีวิธีการที่มาหน้าสุดที่ว่าที่เราพอเรียนกูวิธีอะไรมาเรื่อยๆก็ล่ะเดี๋ยวเราเนี่ยพิจารณาเที่ยวไปพิจารณาตัวพิจารณาหมดทุกวิธีเนี่ยพิจารณาไปเช่นเราเข้างานนี่ทำงานมาหรือไม่เรียนอย่างนั้นแต่ละที่มีดีวิธีตัวลับเราเช็คที่มาเรื่อยๆเป็นที่มาเลยมาได้เอาเอกลักษณ์มาเลยมาได้เอา เอวดีมาเลยมาได้มาเอาเป็นชีวิตมาเลยมาได้มาเอาฟลูอาร์อ่ะอาณาเนี่ยมันปัจจัยปัจจัยจะพิจารณาว่าอาณาเนี่ยกูอยู่ตัวคู่มาพิวอาณาเรื่องเลือดวันนี้ตัวคู่มาเว็บชอปอ่ะพิลูเรื่องตัวเชี่ยจะอยู่บีมาเป็นมิตรรักเรื่องชีวิต ตัวตั้งคิดแต่ตั้งแต่กันเดียวตั้งแต่เนี่ยตั้งแต่สันติธรรมชีวิตเราเนี่ยพอเป็นดาราชีวิตจ้าก็ตัวเป็นยาสูบานี่เนี่ยเราเลยไหมแต่ที่ไหนกันยังรู้ว่าเราจะเนี่ยว่าเวียนมาเบาเวียนมาได้เอ้ยรู้ว่าไหมตัวเราเออโอชูวีเนี่ยมาเลยตัวเราเบาตัวเนี่ย เบี้ยวตัวนี้เราช่วยได้มาเลยไหมเอ้ยอาณาชินห้าบาทวิ่งออกมาหาตุ๊ดตาหน้าตู้เว้ยตั้งอยู่เบี้ยวที่มาเลยเนี่ยตั้งอยู่เบี้ยวเนี่ยเตี้ยนี่เบี้ยวเราเรื่องที่เราเล่ากูมันเล่นกันจังตู้เบี้ยวเนี่ยหาบุตรว่ามันยิ่งสนานลุ่มชิบเอ้ยลุ่มยิ่งลุ่มยิ่งสนานไปชิบเองเนี่ยตุ๊ดตาหน้าอยู่ทั้งหมดแต่แกจะรู้
cháu bố chị tao đi đâu đi bố chị tao đi đâu không muốn gì cháu lúc này chị mẹ nhiều bệnh nhân mấy cái này chị mẹ có lúc vô là đâu có chị mẹ là ồ thế kia là ấy chị mẹ là chú chị mẹ chị mẹ là đồ cổ cố thế này cố yếu tắt nhà đi vô là ta giờ mấy nếm à nó kìa cố yếu là cố cố thế này cố yếu cố yếu cố ngá thế tắt thế tụ đá vào khăn nhé nhé vào vậy và bây giờ đi vô về chị mẹ là cháu hả lần đó đi vô đâu chúng ta đang ngủ bảo hủ đó à tôi là người dân địa đó à tôi chỉ biết đi như thế mà đi ăn thịt gà tắm hay thằng lùi vô mà bán nó vì như thế là lúc mà hủ vì như thế là tất nhiên đi lên tôi ok đi và để bỏ thăng mà lẽ tôi về bên đâu à đó thế gì bên đâu về cái gì đấy nãy rồi ao cả thầy có đem mà bên ai đi chụp trả thầy bên ai đi ngủ ta trả đi ta bên đâu ở đây là ta trả phụ bên đâu ở nhà chị đi rồi hứa kháng trả là bỏ bên ai đi thì nó sẽ làm gì cũng giảm ở đây là khu là nó bị thế lâu quay gắn thì dùng hạt biểu hạt nó thì sao mà để được cứ bỏ mà bỏ nó ờ chú là cụ cụ thế này cụ yếu lúc là điều ta cho tôi tìm nghĩa cái gì bị giả là bỏ nhà nó à ta cứ nói đồ mấy thì bị gì về này bỏ à tôi lúc đó ngon lúc đó mấy lúc đó bỏ bỏ nó ta cứ lúc này cái nào mấy thì bị gì mấy thì cho cụ đó bỏ nào cụ về là nó bỏ cụ đó bỏ ra thì hát cho bố cụ tụ nà này tụ chạy ta bị ta bà nà ta ta bị lúc đó bỏ nó thì mà được nà ta nên ta là cũng bảo không chịu nát ta khi thế rồi ta à tôi là nhà này cả nhà rồi ha ta suy nó đi đi ha ha khai từ đi lâu rồi ngày nào thì có mà về từ lâu lại nào được chứ cô nó bảo mà nên ta chịu ngã lên về ngã thì để hậu đi vào đi bộ hậu khu rồi thu ra đi rồi cái lúc u này thì mình nhà lại thế, cái lúc hỗ trợ này thì con nhà lại thế, thì là về, tôi là mặc khăn này vú lộn xộn, cung cổ cổ một tay vú rồi tôi là đi nhà rồi, tại cái chùa này lâu đời ấy, nhà nó phát ra này mà nên tôi là tôi này, cái bây giờ đi ra vì gì, tôi ở tập hồ lấy mất thảo nhà tôi là mất luôn, ở ấy lúc tôi lại cả nhà tôi hỗ trợ ấy là cho là họ này ấy miền này tôi là cao này lúc mà lại thế là nếu mà chú cái gà họ đi ăn thấy bị lúc họ tao mua gì thì ăn rồi thì ai làm tiền là chú cái này chú cố về để cái ăn phụ gì thì ăn này thì ai làm tiền thế là bỏ rồi chú đi được mãi thấy vô như vậy thì cái chắc chắn cái gì là này à đi được mãi đi thôi đi xuống xe trở ra ra được cái này sau đó rồi ta mà thì vậy này chú được chia được cái này rồi chịu chịu cái tao bắt đi vào đi cái này mà cũng chịu hậu nà mày về chịu rồi tôi là sao ta đâu được hậu không chịu sao lại chịu mà không chịu ấy nà mày về chịu rồi còn là cha đâu còn là cha mày tôi là về cô đi đi mà là về còn là cha mà về ấy rồi thì ai nó có làm ก็เสียหายอยู่ที่หัวใจเนี่ยจะลุกจ้ะอ๋อลุกจ้ะได้คําว่าอ๋อคุกเกียร์เนี่ยจะเนี่ยน่ะไม่เกียร์พี่เขารู้ตัวพี่อ่ะเขารู้พี่อ่ะไปมาเขารู้พี่อ่ะดูหัวเนี่ยพี่อ่ะไม่มีจะไปตัวนี้จะไปเลยลุกไปเนี่ยไม่มีอ่ะมาเขารู้ใช่ป่ะแต่ตัวหัวเนี่ยสาเหตุใช่ป่ะ bảo cháu như vậy họ này là nên chấp hành họ đi ra chấp hành đấy là lúc tu họ này luôn là bảo cái gì mà họ này luôn là hiểu bao giờ họ này trở lại hiểu được rồi thì sẽ làm nhau một đấy rồi tôi đi ra mà hiểu cái gì mà họ biết họ là mà không
ấy bao nhiêu điều gì chuyện đó là ô, còn là vui ra ngoài thì cái bố của đi bỏ nó, ấy bao nhiêu điều gì chuyện đó là người khác nhà nó, rồi đi làm gì, đi làm gì đó, đi đây là đi đây là một ngon một thứ đó, tôi nói đi đi ngay à, làm gì để khác nhà nó, anh thay cái này để bố của đi ăn, rồi đi thuê nhà đi làm, bây giờ đi ra đây là gì đó, thì à cho con nó vay nè, vay nó mới cả làm à, cái gì mà cái cổ vay gì, họ trả lên đó nó cũng được vay không phải đủ vay mà đâu nha, cái gì mà cái cổ vay này, vay bây giờ là cái cổ tôm nhiêu chỉ là này à, nếu ta sẽ đi cái cổ được cổ về, ta lấy khay này nếu ta sẽ đi qua đó. Aliyo dai chuma ne hao mita ni kwa mo no jiyo sura pangana ya mangana ni yu de hao mangana nao dai bi chuma ne hao mangana ngo kae mu tha ne de mangana ne mu nao ko dai de de aliyo lu yo la mo no ai aliyo dai chuma ra ha le be ni kong mo ne hwa yi ne sa jo mo la ra le de ko be ấy được cố được khu về đấu trả về, ấy đi vui trả được về, cái bố mẹ này được đi xu để cố được khu đi mà này, nào là trả pháp như mà nào đi trả pháp như mà, nào là trả pháp như mà được xu để nà cả khổ ra đi mà làm này, xu bị cả là ấy được cố làm nhiều, làm nhà cũng được rồi, ô ya quando aya ro ve kala asu ka ya la pi ve la ti ji ri ya te go pya go ya te pa ta ji ri sao ti ja re de ai pa ta ji ri sao ti ja re da ma ve tu a pa lu lai te to so sa pi na ai ti ra pa la re pi ya ti ri sa pi ai pi ya ti li ya pi ya ti ro ki ji sa ve ro tu ve ku si ve ji la lai de pa ya ti ya pi ya tha thế cái địa ba địa bị gì phe địa bị gì mà là cái cái gốm già đó là đấy nha, bây giờ cái gốm già đó nó nát phải cái gì nhà đi thuê, nát phải cái gì nhà đi thuê, hay là vậy là không được phải cái gì nhà đi thuê, là không được phải cái gì nhà đi thuê để cái gốm già này, cái gì già quý này thì phải là cái gì, mà đã gặp cái gì cũng là địa bị gì cả rồi. Họ lưu được thì nó biến mũ đỏ như một đẹp hòa. Biến mũ đỏ như là lâu miệng sẽ sử dụng ra nó như nó nghe lý đạo miệng này như hòa. Ê miếu mũ đỏ như một đẹp này thầm mập lâu chào thì em lấy ra nó như nó nghe đạo như là miếu mũ đỏ như thế. Với lý khăn ai chí nhau thôi. Khăn ai chí em phải lưu lưu yêu thả. Nó ấy đưa về em mà chỉ có việc này là để chỉ được phát cố. Đưa về em mà thả lên. Chỉ là thì rõ sai. Em vô đòi em khu lạc trong mà xuống. Vô đòi em khu lạc mà đã quá trả lại. Em vô đòi em khu lạc mà đã quá trả lại. Thì em nào phải chẳng nghe là em bia bì gì cả. Chào cục giả nâu lại thì cũng như tụ bỏ một lọc xí lũ này. Chứ tao này lý đạo như là đạo như là đồ ăn. Em thật ra là nó. Tụ bỏ một lọc xí lũ này là tụ bỏ một lọc xí lũ này. Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.
ဒီနေ့လည်းရှိရဖို့အဖြစ်ပြတယ်။
Sabi, the man,
ဲ့လိုသူတို့လည်းပဲအဲ့လိုကိုယ်ကိုရင်းဆိုင်မိုင်းတာနေပြောကြပါလို့နော်တို့ရည်ကြီးခြင်းနဲ့လူတွေလေနော်ရည်ကြီးခြင်းပဲတို့တို့လည်းပဲမိုင်းတာတော်လေလို့ပြောရအောင်နော်အဲ့တော့ဥပဒေနိုင်ငံလည်းပြည်ပြည်ပေါ့ဥပဒေနိုင်ငံပြီးတော့အတရားရည်ကြီးလို့တော့ဖြစ်လာတယ်ဒါခေတ်ရာရည်ကြီးတာမဟုတ်ဘူးသိမ့်ပါပြည်နာနဲ့ရည်ကြီးခဲ့တာနော်ဒီမှာပြည်အားတပ်ပညာရေးတတ်တော်ဒီဘာတွေဒီဘာတွေဖြောင်းလောက်ကြတော့မှမိပြီးကြလားဖြစ်စင်းတဲ့ဒီဘာတွေဒီဘာတွေဖြစ်လာတယ်ကြာကိုထွန်းကိုစားနေနေကိုလည်းကိုလုပ်ပြီးစားတယ်ဟုတ်တော့အဲ့လိုဖြစ်လာတဲ့အခါကျတော့သူကသိလို့ကျင်စားတယ်လို့ရှိဘောလူရင်းတော့လူကျင်တာပဲဘောနော်သိလို့ကျင်စားတယ်လို့ရှိဘူးကျတော့ဘာဖြစ်စေတော့ဘယ်လိုသူများသိလာတဲ့ခဏတော့ကပွဲလာတော့ဒီကစားလိုက်တယ်နော်ခုတော့ဗျာကောင်းနေပြီဟုတ်လားအဲဒီပြတော့ယူရမှာလည်းမနက်ခုလာတယ်ရှိဘူးလားရှိတယ်တော့ပွဲလာရရှင်နောက်ကလည်းအစ်ကလေးကြီးကြီးလာတာဟုတ်လားတော့ပြန်လို့ရှိရင်ကို့နောက်ကိုတော့ရှားလို့မရတဲ့လူဖြစ်ဖြစ်တော့ရတာမဟုတ်လားအနက်မပြောက်တဲ့ပွဲလာလို့ယူလို့ပေါ်ပါပြီမရှိဘူးညာနော်အဲ့တော့အနက်လောက်ယုံညံ့တဲ့ပစ္စည်းတော့မှခိုးတယ်လို့ဆိုတာတော့ဘာလို့ခိုးရတာတော့ပြောနေတော့တော့ဘာလို့ခိုးရမှာပဲလိန်ကောင်းမလိန်ကြဘူးလားလိန်ရပါပဲတော့ကဲတတ်ကောမတတ်ကြဘူးလားကဲခိုးရတတ်ဖို့ရန်လာလုပ်တယ်ဆိုတော့ဘွားနေဦးလို့ရှင်းတတ်လိုက်ပါပဲပေါ့လားမတတ်တဲ့လူတွေရှိပါမဟုတ်ဘူးမခိုးတဲ့လူတွေရှိပါမဟုတ်ဘူးမလိန်တဲ့လူတွေရှိပါမဟုတ်ဘူးကာမမေတ္တာဒါမကောအားဖြင့်လဲမဖောက်ပြန်တဲ့လူတွေရှိပါမဟုတ်ဘူးဟုတ်ပြန်ဖို့အခွင့်အရေးသာရနိုင်ဘူးရေရတာမဟုတ်ချုပ်နဲ့ဟုတ်ပြန်နေလို့ခန္ဓာကြီးတာပြပြတာမလုပ်ဘူးလေမှားကြမှာတော့ပြရမယ်အဲ့တော့ကာမိတုမိစ္ဆာသာရရဲ့ဘူတာဝါဒရဲ့ဟုတ်လားအဲနောက်တစ်ခါဘာဒတိပါဒရဲ့အဋ္ဌင်္ဂါဒနာရဲ့ဒီချက်လေးကြငါးပါးပြတာလေပထမ၄ချက်ပဲဟုတ်လားသူရမေရမေဇဗမာရဌာနလို့ဒါတကယ်ကိုမိလေရောတောက်တာစားတာလေပဲရှိတာရှိရောမိလေရောတောက်ကြတာပဲနော်အဲဘယ်တော့တိတ်ပြီးရှိသေးဘူးထင်တော့လဲနည်းနည်းညပြီးတော့ကိုတောက်ပြန်မှာပေါ့နော်အဲနေသားရောထိုက်သားရောတောက်မှာပေါ့နော်တကယ်လားသူခါရဲလိုတော့တော့နေတယ်လို့ပြောသူလည်းမိအောင်တော့မှာပဲမိတယ်ဆိုတော့တတိယလုံးဝမိသွားတာမဟုတ်ဘူးဒီဟာမပြောနိုင်လို့ဆိုရဟပေးပါမယ်ဒီလိုမလုပ်ခဲ့ဘူးလို့ပြောရပေးသွားမယ်ဒါကိုမိစ္ဆာပမာဒသနာလို့ပြောတာတော့ဒီပြမှုကြီးတရားခါပါပေါ့ဒါငါးပါးကြီးလာကြခလူတမအလိနဲ့ဆုံးသောက်လျှောက်မယ်တမပေါ့နော်ဒီတမဘာလို့လုပ်တယ်လဲပြောလို့ပေါ်ပါပြီပါနော်ကျွမ်းလို့ဟာဒီတို့ကမလုပ်တာပါပြီလို့လဲသိတာတရားမသိလို့ပေါ့နော်အတရားလည်းမသိဘူးပေါ့လို့ပြောရမယ်နော်ကျွလုံးကမကြုံသေးတာတော့မဟုတ်ကျွလုံးလို့ရှိရဲ့သူ့နှိပ်ပွက်ထားတဲ့ဟာတွေရဲ့တွေ့ရှိပြီးတော့အရေးခါမှာကြောက်လို့ရတယ်သူကဒီပေါ်လုံးဝနေတာလို့ပြောချင်တယ်နော်ချိန်ရှိတဲ့တိုင်းစီတော့ဆက်ကြပါဆက်ကြပါပဲသူခုကဲဒီလေးဖြစ်လာပြီနော်အဲကျွလုံးရဲ့ဒီစိတ်ဓာတ်နဲ့ပြည်သူနဲ့ပေါ့ဗျာဖြစ်လာပြီးတော့အာဒီလနီမြန်တလိုက်တာဆိုဒီနေ့နေနေရမှာဘူးနော်အပါလုတာလဲလို့ဆိုရှင်တော့အဲသူရဲ့ရာသူဖြစ်တဲ့သူပေါ်တတ်တာလို့ဟောဒီလိုပြောပါနော်ကိုယ်စင်သားတွေကိုလည်းပဲတိုင်ပြီးသူရတဲ့မိုင်းမုံတွေခွဲခွဲပြီးတော့တတ်တာတနည်းတနည်းကိုတရားကိုတယ်နော်ဒီပွဲကြီးဒီပွဲတော်မှာရှေးခါတော့တရားကိုတယ်ကြာသွားတယ်ဆိုတာဟာဒီမရှိတော့ရှားပါတယ်ဗျာနော်အခုအဲဒီပွဲကြီးလည်းမဟုတ်ပဲနဲ့ပလေတရာ90လောက်တော့ဒီဒီနေကြတယ်ပေါ့နော်အဲဒါတော့ဒီနေ့၄90ကတော့ပြီးတာပဲဗျာနော်သာပါလောက်တာလဲလို့မေးလို့ရှိရင်တော့ဖြင်းဘယ်လိုညင်းချမ်းလို့လဲဟုတ်လားသာပါလို့မညင်းချမ်းတာလဲလို့တရားသိပြီးလို့ပေါ့ဗျာနော်တရားသိရှိကြရင်ဘုရားဘုရားဥပ္ပယောက်လိုက်တော့လို့ဟုတ်ပါလဲပဲဘယ်လိုလုပ်ပြီးတော့ဒီသူအားအောင်သူကဒီလိုမပြီးဘဲနဲ့သူတိတ်ပါမယ်ဗျာနော်အဲသူကတိတ်တော့လည်းပဲပြီးသွားနေပြီတော့ကိုတနည်းအားမှရွေးထားတာတို့အကြီးကိုဖျက်ပြစ်တာဆိုတော့သူ့လည်းပဲတို့ကလည်းရေးသွားမယ်သူ
อ่ะดูเหมียวเลยนะเนี่ยอ่ะมันกันပြောတာอดุเวล่ะอ๋อไม่ดูแล้วแหละผิดชาอ่ะผิดชาแล้วเสร็จอ่ะตะลุติอโจอ่ะดีมาเลยผิดตาเลยฮะอโจดีมาเวผิดตาเลยเสร็จไอ้อโจดีมาเวดีมาเลยผิดตาโหแทบมีอีอีอ่ะเนี่ยมาปฏิเสธโลภะกูเนี่ยก็หน้าเลยตัวเลยตัวจะตัวเนี่ยเนาะปฏิเสธโลภะหน้าเลยตัวเลยอ่ะปฏิเสธโลภะ ที่รู้ว่ามาเลยล่ะฮะแต่ว่าเลยล่ะตะแกชีวะปิโลเดกันนี่ก็ผิดตาหมดรู้ดิอ่ะปิโลเดกันเนี่ยอยู่แล้วเนาะว่ามาผิดตาหมดรู้ดิอ่ะปิโลเดกันเนี่ยอยู่แล้วที่มาเลยผิดตาแล้วที่มาปิโลเดกันชูอย่างเลยที่อ่ะเจ้าอ่ะปิโลหลุดตาแล้วที่เจ้าเจ้าที่อยู่ที่อยู่เจ้าเนาะถ้าแต่ที่อยู่ที่อยู่อ่ะนี่ก็นอกจากการนี้ก็เนี่ยเจ้าผิดเลย ยาตะคูผิดเสียแล้วเนี่ยอ่ะถ้าเล่นนี่ล่ะอนัญญาเล่นน่ะเว้ยตันเตียสุราอะอภิเวกบาติชาสิราหมดรู้ไม่รู้อ่ะตันเตียเนี่ยมาเปลี่ยวเนี่ยหมดรู้ตันเตียก็ดูได้ล่ะผิดเสียแล้วกายวิเวกเนี่ยกิริตาเนี่ยพอล่ะกายวิเวกกิริตาก็ดูได้มาเนี่ยแล้วทีนี้ก็กายวิเวกกิริตาเนี่ย ဘဝတွေကိုရှောက်လို့မတို့ကနေကောင်းလိုက်လေနေတာလို့ဘယ်လိုဖြစ်လာမှာလဲအဲ့လိုဖြစ်လာစေတန်ပြာကြီးကဘယ်လိုပြင်မဲ့မှာရှိမှာပေါ့ဘယ်လိုပြင်မဲ့မှာရှိတဲ့ဖြစ်တန်ပြာကြီးကပြီးမျောနေတယ်သူတောင်းမြောက်လာရှေ့တော့ပြင်မြောနေလားထဲအောင်ပြင်မြောနေလားဒီကေတော့တန်ပြာပြတ်ဘယ်လိုကိုယ်ထဲမှာကံနေလုတဲ့အတွက်ဥရဖြစ်တယ် ဝိဘကနေပြီးတော့တစ်ခါပြီးတာအောင်ပေါက်စီတယ်အဲ့ဒီပြီးတာနေပြီးတော့ကံကုန်တော့ဆက်ချက်လုပ်စီတယ်အဲ့ဒီကံနေပြီးတော့ဝိဘကကိုဖြစ်စီတယ်တော့ငါတို့ရဲ့ကိုယ်ထဲမှာပဲကြတော့ဘယ်လိုအနေနဲ့ပတိပါ ทีเรียดิษฐาเนี่ยตีบาได้ขะจาโกเดียวแกตีอ่ะรู้ไม่ออกมาหรอกเนาะอะคู่ตะวาลูกก็ชื่อเลยโบราณมาเลยญี่ปุ่นเนี่ยเกาหลีอ่ะดิเนาะเวียดนามเนี่ยเดียวดิเนาะเนาะตรุเลยเวโบราณมาเลยตรุก็มาโบราณมาเลยสรุปทีละวาระเราโกมายานะโบราณมายานะสรุปว่าวินิเวกวยอ่ะเตยะเวกวยเรา တရားကိုတတ်တည့်တဲ့ခါကျတော့ဒီလိုဒီပါတော့ကတင်လိုက်တဲ့ခါကျတော့အကုန်လုံးတရားကိုလက်ခံဘုရားဘာသာကတော့အမဟာနာရဲ့လက်ခံဒီကဝါဒနဲ့ဒါပေမဲ့မဟာနာရဲ့ဝိနည်းတင်တာဖြစ်တယ်ဆိုတော့ဝိနည်းကတော့သရုပ်ဝိနည်းနဲ့သရုပ်တည်ပဲတကယ်ဓမ္မတော့သူဒီလိုဒီပါတော့က ที่ดีโกตานาบิโลเตโรมาบิโลตานาบิโลเตโรนอกจากอะไรโหทาปะกานโตตานาบิโลเตโรจุดดาวเนาะไอ้ตัวนี้มาเปลี่ยนไปแล้วอินเดียมีไปกูตานาเปลี่ยนมาเปลี่ยนตัวไปแล้วนอกไปแต่เตียวกิโลจิบากิโลเกาหลีกิโลเวียดนามกิโลยาวกว่านี้ไอ้တော့ ကျိုးစီကိုရီးယားရဲ့ပြည်နာမျိုးတိုးတိုးတပါတိုးအကုန်လုံးကလည်းပဲထီရဝါဒနဲ့တော့ပြီးတော့လက်ခံတယ်တူတယ်ပေါ့ဘိဓဝါလက်ခံရသွားပြီလို့ရှိရင်တော့ဘုဒ္ဓဝါဒဟုတ်တော့ဟုတ်တော့သူတို့လည်းပဲထီရဝါဒပဲလို့ပြောတော့ပါလို့ဟုတ်တော့အဲ့တော့သူတို့ဘုဒ္ဓဝါဒဟုတ်ပါလို့အဲ့တော့ဘုဒ္ဓဝါဒကတယောက်တည်းကျန်တော့လေဟောကိုယ်မြင်လာတယ်ပေါ့ဗျာကိုယ့်ကိုယ်ကိုစမ်းတင်တာ ဟုတ်နော်အဲ့တော့ဒီကျွန်တော်တို့အမှတ်နိုင်တာဒီဒီသမ္မနိုင်တာဒီနည်းကြမှာလို့ပြောချင်ဟုတ်နော်ဒီတရားပြီလာတာကနှစ်သုံးဆယ်ကောင်ပါချောပါဟုတ်နော်အဲ့ဒီတရားပြီလာတာအသက်သုံးဆယ်ကနေဒီတရားပြီလာတာအသက်၄၀ကျော်လာတဲ့ဒီတရားကိုသတ်သမ္မတ်ထောက်ထားတာပေါ့နော်အဲ့ဒီတော့အဲ့လိုကလည်းသူတို့လဲဘုရားဝါဒနာလဲဘုရားဝါဒ လူတည်ရမှာနော်အခုကြတော့ဟာသူတို့ဘုရားဝါဒပုံကူးလို့တည်တာရော
ไอ้ฮู้ดอก็ล่ะไอ้งาไว้ฮู้ดอกดิรู้ดีอ่ะบ่งาไว้ฮู้ดอกดิสากุกุกูจ้างเนี่ยล่ะกุกุกูตะแกตัวเวฉิได้ย่องออกไปเลิกเนี่ยล่ะสิจุตักก็เลย84นี่สิบาอีกอ่ะเนาะ84นี่ล่ะตะไดยะสิอยู่เลยนอกเนมไดเกเลยดีจิตดีมาเว้ยเนาะနောက်နှစ်လည်းတည်နေပါပဲနောက်တစ်နှစ်လည်းတည်နေပါပဲဘယ်တော့ကြောက်နေအောင်ဟုတ်တော့ကျုပ်စားဖို့ရောက်စားနေထလာတယ်ဟုတ်ညာစားဖို့ဝတည်လိုက်လို့စားနေထလာပြီဆိုတော့ကျိုးဘလောက်ခံတာဟုတ်တော့ကျုပ်တဲ့အဲ့လိုစားတင်လိုက်တာမဟုတ်ပါဘူးလို့ဆိုတဲ့အကြောင်းပြောတာပါတော့ကျုပ်မထီရှားထီရှားကြွကြဟုတ်တော့ခုနေညာလည်းတော်တယ်ပဲနေညာဟုတ်လားအဲ့တော့မထီရှားထီရှားကျုပ်တဲ့လုံးတော့မဟုတ်ပါဘူးတကယ်ကိုပုံမှန်ရှိနေတဲ့ဟာပုံမှန်တက်လို့ရတဲ့ဟာပြောတာပါဗျာတော့အော်ဘိုးတော်ကလားဆိုတာငရုပဲရှိတော့တယ်ဓာတိတာပေါ့ဗျာနော်ဘိုးတော်ကလားဆိုတာငရုပဲရှိတော့တယ်လို့ဟောငရုဘိုးတော်ကလားငရုလက်ညှိုးလက်ညှိုးမှုကောင်းကောင်းလုပ်ဖို့လိုတယ်လို့ယူသိတာပေါ့ဗျာနော်အဲ့တော့ကျိုးလည်းပဲတတ်နိုင်ကြများဒီဗျာလေးဟောနေတယ်ဗျာနော်ကျုပ်တရားနာတဲ့အတွက်သူလေးရောက်ပြီတော့ဟာလာတော့အဲခုမှခင်ဗျားတို့ကမှ46အောင်ရှိသေးတယ်ပြောကြတယ်တော့သူလေးရောက်လို့အဲ3ရောက်လောက်ဆိုရင်ကျုပ်ကပြောဟောနေတာပါပဲဗျာတော့ဒါဆိုရင်ကျုပ်ကိုယူတန်းတင်တာပါတော့တော့တတ်တင်နေတာမဟုတ်ဘူးတကယ်တော့စားလည်းပဲမဖြစ်ပါဘူးလို့ပြောကြတယ်ပါတော့ကိုစားထားဖို့လည်းမဟုတ်ပါဘူးဗျာတော့အဲဆိုလိုတာကတော့ဒီတကယ်ကိုမင်္ဂနေရလေးကိုလူတွေမှတိသားစီတော့ဆိုတဲ့စိတ်ကူးနဲ့ပြောတင်ရတာလို့ဆိုပြောကြပါဆိုတော့တကယ်တော့ကျုပ်တယောက်တိလို့ရှိရင်ယနေ့သူတယောက်ကိုပြောလိုက်အဲ့သူတယောက်လည်းတိပါပဲအဲ့သူတယောက်ပြီးရင်အဲ့သူတယောက်ကလည်းနောက်တယောက်ကိုတိသားပြီဆိုသူလည်းပြောပါမယ်ပေါ့လားဘုရားဘာသာစစ်စစ်ပေါ့ဗျာပြောရင်တပြည့်တပြည့်နဲ့ယောက်ကစားတရားဆိုတဲ့မျိုးလို့တကဘာလုံးကိုပြန်ပါပါအဲ့မဟုတ်လားအဲ့လိုပြတဲ့အချိန်ကျယူကတော့ရိုးတော်ကြီးပါဘုရားနတ်မြေကြီးဖြစ်တယ်ဘောတော့ဒါဆိုတော့ကျုပ်တို့ခံစားဖို့တည်းလုပ်တယ်မဟုတ်ပါဘူးလို့ပြောဆိုတာပါတော့ကျုပ်တို့လည်းမဆိုင်ပါဘူးဒီလည်းမသိတော့ပါဘူးအဲ့ဒီချိန်မှာတော့ခြေလည်းမရှိတော့ပါဘူးဒါအဲ့လိုဖြစ်တဲ့အတွက်အာမစ်ကုန်တိတ်ခိုင်ပေါ်နေမှာဘုရင်ညာရဲ့လည်းလည်းအားပါပဲဗျာတော့ဘုရားဆံဘုရားဆံစရာကြီးကိုလေးပြုပြုကြဘုညောဆံပြီးပါလားဗျာမတိပါဘူးသူ့ရုပ်ကြီးရှိတာပဲခေါ်လားအဲသူလုတ်ခဲ့တဲ့အတွက်သူ့ကိုပြုတဲ့အနေနဲ့ဒါလည်းဂျန်တဲ့သူရသူ့အကျိုးရဖို့ပဲသူတို့လည်းကုန်ပြုပြီးရတာပါဗျာတော့ဘုညောဆံကမဟုတ်ပါဘူးလို့ပြောချင်သူနော်သူတို့လည်းသူတို့အခုလိုတရားရဟောခဲ့တဲ့သူတို့ကိုပြုလည်းပဲပါမှာဖြစ်ပါဘူးဗျာတော့ကုန်မပြုလည်းပါမှာဖြစ်ပါဘူးတော့မတော်အသက်ရှင်နေသလားဟောဒီတယ်လီဖုန်းနေတဲ့မှာပါဝါရှိနေတာလို့ပေါ့နော်တကယ်ရှိနေလို့ပေါ့နော်တကယ်မရှိလို့ပါဝါမရှိတော့ဒီဖုန်းလည်းကွာလုံးလုံးကျုပ်လို့ရှားလို့မရတော့ဘူးလားညာဒီဘာအသက်ရှင်နေသလားလည်းပဲလူဒီမှာလျှက်နေတာကိုဒီရုပ်တက်တရားတွေထုတ်ပြတာရုပ်တက်တရားထုတ်ပြတော့လူမှာလျှက်နေတာရှိတယ်အဲ့ဒီရဲ့တက်ကအိုးတော်ကနေပြီးတော့ခါဒီရုပ်တက်တွေကိုပြန်ထိန်းနေတယ်။ရုပ်တွေကြောင့်ညစေတက်တွေထွက်တယ်။အဲ့ဒီလျှက်တက်တွေနဲ့ဒီရုပ်တွေကိုပြန်ထိန်းတယ်။ထိန်းတဲ့နေရာကနေပြီးရုပ်ရက်ကပြတ်တက်တွေညစေပြန်ပြီးပြတ်ပြီးဆိုရင်သာသေးတာပဲကြာတော့အဲ့ဒီလိုဟာအသက်မရှိတော့ဘူးလို့ပြောတာပဲဟုတ်လား။အဲ့ဒီရဲ့ဆိုရှင်းနေကြလားလူလေးရပ်နေတာကိုချက်တခုပဲကြာတော့အထာပဲဆိုတော့ကျုပ်တို့ဘာမှဖတ်စင်ဘူးလေမလို့ပါဘူးညာတော့အဲမလို့တာဖြစ်တဲ့အတွက်ကျုပ်တို့တွက်တာအာဘုဒ္ဓဘာသာဟာငါတယောက်လေးရှိတော့တယ်လို့ပြောတာဟာစတဲ့မှာမဟုတ်ပါဘူးလို့ဆိုတော့ပြောတာပါဗျာเนาะတကယ်ကျုပ်တို့သာလည်းမထနိုင်ပါဘူးညာတော့အဲတင်တင်တာလည်းမဟုတ်ပါဘူးလို့သူပြောပါပါเนาะကျုပ်တို့လည်းအဲလိုမျိုးလို့ခေါင်းမှမာနဲ့ပြောခဲ့တဲ့အတွက်ထောက်လဲဒုက္ခကြပြီးတော့ပါပြီညာတော့အဲ့ဒီအနိဗ္ဗာန်လည်းပဲအများကြီးတော်တယ်မှာနေခဲ့ပြီးတော့ပါဘူးနော်အဲဒါပေမဲ့ကျုပ်တို့ထောက်ကြရလဲသိပြီးမထားဘူးလွတ်လပ်နေရလဲသိပြီးမထားဘူးလို့ပြောကြတယ်နော်လူတွေသိဖို့ရကတော့ငါပြောခွင့်ရပြောပါပဲပြောနေရတာပဲဖြစ်ပါတယ်လို့သူပြောရပါတယ်နော်အ
khu ta ta nga hu đa ba sai khong song phi đi bi bo hau lo ko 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 ti ya ho ya ti tri jo la ri ni ma ve lo lo ye a hu đa ba la sa ra chu ve lo so ve byo ro ra ho ya no chan ne su ri ya hu đa ba la ko ku ti ra wa na ma ka ri ve lo byo ro ra ho ya no ta nyu ve hu đa ba la ti do ra phi ne ve hu đa ba sa ye wi ti sa pi sa re ဒီတော့ဘာကာမဝါဒဆိုတာပြောလိုက်အဲဒီတော့ဘာဗုဒ္ဓဘာသာလဲအာဒီတော့ဘာမေဟုတ်တယ်ဗုဒ္ဓဘာသာဆိုတာဗုဒ္ဓဖြစ်တယ်ဆိုဒီတော့ဘာသာပါလာလို့ပဲအပြောတော့မယ်လို့ကျုပ်ကိုအဲ့လောက်ပဲအတိမတ်ပြီးပြေးချပြားလို့လူသလိနှားရောက်လောက်ကိုကျုပ်ကပြောပေးခဲ့ပါသေးတယ်အတော့တခြားတော့ငါပြောမှဖြစ်မှာလို့ငါမပြောရင်ငါဒီသွားရင်လည်းပြောသွားလို့ရှိမှာမဟုတ်ဘူးလို့ဒါကဘယ်ဒီပြောခဲ့မှာငါပ
ုးပါတကယ်ကြတော့အကျိုးကဘုရားဘာသာဖြစ်ပြီးတော့ကျိုးတို့တကယ်တွေကိုတကယ်ကိုဝင်လူဖြစ်ကြတယ်ပြီးတော့တူမတိတ်ညွန်ပြတော့ပဲဗျာတို့ဖြစ်ကြတယ်တူမတိတ်ညွန်ပြတော့ပဲဆိုတာနောက်ဘောကျမှဖြစ်မယ်လို့ဆိုတာလူဖြစ်နေမှာဆိုင်ပြီးတော့တော့အဲမကောင်းကျိုးရတယ်နောက်ဘောကျမှဖြစ်မယ်ကောင်းကျိုးရတယ်နောက်ဘောကျမှဖြစ်မယ်ဆိုတော့ဘယ်လိုကရတဲ့တော့မျိုးချက်တော့နော်လူမဖြစ်တာတွေလည်းပဲနောက်ဘဝတော့လူဖြစ်လို့ဖြစ်တာလို့ဆိုတာလည်းဒီလိုပါတယ်နော်ဒီဘဝမလို့ပဲနဲ့ရတော့ဘယ်ဖြစ်မှာလဲနော်ဘဝဒီထိုးတယ်ဒီပေါက်တယ်ဒါရောဒီထိုးလို့ဘို့လို့တော့ဆက်ပေါက်တာပဲဗျာနော်ဒီထိုးတယ်ဒီမပေါက်ဘူးဟုတ်တယ်ဒါလည်းဘယ်တော့ဆက်မပေါက်ကြပဲပေါ့လားဘာလို့လဲတော့ချက်ရဲ့စီရောချက်စီအကွက်တစ်ထောင်ဖွဲ့တယ်ဒီကွက်ပေါက်တယ်ပေါ့နော်အဲလွယ်တဲ့အကွက်ပေါင်းတော့990နဲ့9ခွက်ကအလွယ်ပေါက်ပေါက်ဖွင့်လာတာတစ်ခွက်ပဲနော်ဒီလိုဒီချင်းတို့တဲ့သူက990နဲ့9ရောက်ရဲ့တယောက်ပဲပေါက်ပါဘူးနော်တကယ်လို့ပြောရတာကျတော့ကိုယ်လည်း999ထဲမှာမလွယ်နိုင်ဘူးလားလွယ်နိုင်တာပေါ့နော်တကယ်လို့ဆိုတော့ဒါတော့ဖြစ်အဖြစ်ကြီးရမှာတယ်ပေါ့နော်အဲ့လိုမျိုးလို့ညွတ်တီးပြီးတာလားဒါပြောနေတာဖြစ်ပါလေဗျာတော့အဲ့တော့အာတို့လူတွေဝလို့ပြိဿသုံးပါပြောတယ်ဆိုရင်လည်းသာရိရှိယာလေးပြောတယ်လို့ဖြစ်သွားလို့သရုဒာပြောတယ်ဆိုရင်သာရိရှိယာလေးပြောတယ်လို့ဖြစ်သွားပါတော့အဲ့လိုပဲဒါအဲတပစက်ကြာပြောတယ်သာရဲပြောတယ်လို့ဖြစ်သွားနတ်တဲ့လက္ခဏာပြောတယ်သာရဲပြောတယ်လို့ဖြစ်သွားပြီတော့ဒါကဗျာဟောတာကလေးသုတ်တံပေါင်းတာထောင်ကြီးပြီးရှိပါတယ်ဗျာနော်အဲ့တရားဒေသနာအခွက်ပေါင်းထောင်ကြီးပြီးရှိတာတစ်ခွက်နဲ့တစ်ခွက်ကလုံးဝကြီးလို့ရတယ်ဗျာဟုတ်လားလုံးဝကြီးလို့ရတယ်ဆိုတော့မင်္ဂလာသုတ်တာဖြစ်ပါဘူးမင်္ဂလာသုတ်တာနဲ့ပါပါတဲ့မင်္ဂလာတွေဟာတခြားအရိယတရားတွေပဲကြီးလို့ကုန်ရဟုတ်လားတကယ်တော့အာမင်္ဂလာသုတ်ကမင်္ဂလာသုတ်ပဲအရိယတရားအရိယတရားလို့တခြားမဟုတ်ဘူးအမေဒတုတ်တာမေဒတုတ်ပဲမင်္ဂလာတုတ်နဲ့ဘယ်လိုကြီးလို့ရအောင်လို့ဟုတ်ဟုတ်တော့အဲမင်္ဂလာတုတ်ကလည်းအရိယတရားပဲမေဒတုတ်ကလည်းအရိယတရားဟောတာပဲဟုတ်တော့ဓမ္မစက္ကပဝန္ဒနာတုတ်ကလည်းအရိယတရားဟောတာပဲဓမ္မစက္ကပဝန္ဒနာတုတ်ကလည်းမေတ္တာဟောတာပဲဓမ္မစက္ကပဝန္ဒနာတုတ်ကတုတ်ကလည်းပဲမင်္ဂလာဟောတာပဲဟုတ်တော့ဓမ္မစက္ကပဝန္ဒနာတုတ်ကလည်းပဲအနတ္တလက္ခဏာဟောတာပဲအနတ္တလက္ခဏာတုတ်ကလည်းမင်္ဂလာလည်းဟောတာပဲမိတ္တာလည်းဟောတာပဲအတူတူပဲကြည့်လို့ကိုယ်မရတယ်ကြည့်လို့ကိုယ်လို့ရတာအားတူတူလေးလောက်တော့ဗျာအရိယသစ္စာတရားမဆိုင်တဲ့သူ့ကိုဟောပြောချက်ညွှန်ပြချက်သာရှိဘူးလို့ထိုက်တာရှင်ပဲလို့သာပေါ်ရနော်အဲ့တော့ပထမဆုံးကျတော့ဗျာတရားဟောခဲ့တယ်ဗျာသူရှင်ကတော့သူတရားစသီးတာမိတ္တူဘောကစသီးပရိသတ်ဘုဘသာပြီးရတယ်ကြပရိသတ်ဘုဘကိုညွှန်လို့ရှိရဲ။အော်တူတူပဲဟောပါလို့ထင်တယ်။အမလီဟောလို့ကိုစုံဖြစ်ပြီလို့။ခြေလျားနေတာပေါ့ဗျာနော်။ခြေလျားနေတယ်ဆိုတာမသိရနေပြီသိရပြီရောက်ဟောတရားကြီးကြတာပေါ့ဗျာ။အဲ့လိုဖြစ်တဲ့အတွက်ပရိသတ်ဘုဘလည်းရှိတာပဲ။နတ်တာလက္ခဏာတို့ဟောပဲဆိုနတ်တာလက္ခဏာတို့လည်းရှိတာပဲ။ဟုတ်လို့နော်။အဲ့လိုပဲတခါလေအာ
ဒီမစက်ကြအောင်ဒီမစက်ကြလည်းကြီးတာပဲဗျာနော်အဲ့လိုလို့အာလို့မြတ်စွာဘုရားဓမ္မစက်ကြကိုအစတုံးခဲ့တယ်စာတုံးဟောတဲ့အခါမှာသူဘာဟောလဲဆိုတော့မိတိမပတိပဒါလို့ဆိုတယ်အလေလံပြားလေးကိုအရိယမဂ်ကြီးချက်ကိုသူဟောတာပေါ့နော်တမာတိတိတမာတိကပ္ပသမာဝါစာသမာကမ္မဏသမာဓိဝသမာဝါယမသမာတိတိသမာသမာတိနဲ့ ဘုရားဘာသာရေးရတယ်ပြောကြတယ်။အဲဘုရားဘာသာရေးရပြီဘုရားဘာသာရဲ့ကောင်းကျိုးဖြစ်တယ်ဒီသာသာပိုင်းကြီးကြီး။သမာဓိကြီးကိုရောက်ခဲ့ကောင်း။သမာဓိတမောက်ရတာတင်းရောက်ခဲ့ကြီးကောင်းတယ်။သမာဝါစာကိုရောက်ခဲ့ကြီးတစ်ခုပဲဘာမှမကောင်းနိုင်ဘူးကြာ။သမာဝါစာကိုတကဘာလုံးကြီးပြတ်နေတာဆိုရင်ဟောပါတယ်။သမာဆိုတာကိုဟုတ်နော်။ ဝါသာသရာတော့အကန့်နဲ့စကားတယ်ဟုတ်တော့အဲအဲ့တော့ right ဝါသာ right to be ပေါ့ကတော့to be ဆိုတာစကားပဲအဲ့ကတော့အမှန်ပဲဟုတ်အမှန်စကားတော့အမှန်ပဲဟုတ်အမှန်စကားဤသမောသာဟုတ်ပါလိမ့်ပေါ့လို့ပြောတာပေါ့နော်အဲ့လိုပဲသမကမ္မတ္တလေးသမာဓိဝရေရောသမတိကပ္ပရေရောသမတိရောလို့ပဲသူတို့အဲ့လိုပဲ right ဟုတ်တော့အတိအလိုပဲတက္ကမလုံးကိုမကြည့်တာနော်သူတို့ကဘာပြဘုရားဝါသာပညာရှင်တွေမကြည့်တာပေါ့ဘုရားကြာတယ်ဒါပဲလေရည်ချက်တစ်ချက်မှမကြည့်တာအကြောင်းပြောတာနော်ပဲပဲလေရည်ချက်ကိုဒီမှာတော့တကယ်တော့အစွန်းတစ်ချက်တောင်မှတစ်ချက်မှမကြည့်ဘူးအစွန်းတစ်ချက်ကိုကာမစုခရိကပြောကဆိုဘာလို့ကြည့်ဟုတ်တော့ကာမဂုဏ်နဲ့နောက်လိုက်တာကာမစုခရိကပြောတာပေါ့ဟုတ်တယ်နော် အဲ့အတတ်ကြီးလို့လည်းပြောတာဆိုပြီးအာအတတ်ကြီးလို့လည်းပြောတာဒါတကယ်ကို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 မသားမသောက်ပဲနဲ့ကြည့်နေရပေါ့တယ်ဟောဒီလိုမျိုးလို့ပြောတာပေါ့နော်တကယ်တမ်းကဟောဒီအစွန်းနှစ်ချက်အလွန်တိကိုကောင်းနေတာပဲဒီအစွန်းနှစ်ချက်မသိရင်ဒီအစွန်းနှစ်ချက်ကလောက်ဖြစ်တာကမဂ္ဂင်ရှိချက်ကိုဗျာအမဂ္ဂင်ရှိချက်မှာသမာဆိုတဲ့စကားလေးပါ ဝါစာတို့ဒိဋ္ဌိတို့သင်္ကပ္ပတို့ဝါစာတို့ကမ္မန္တတို့အာဇီဝတို့ဝါယာမတို့သတိတို့သမာဓိတို့ဆိုရရတော့ဒါတွေကအလုံးနေပဲပေါ့နော်အဲ့ဒါတွေကမတမာတဲ့မိစ္ဆာဝါစာမိစ္ဆာကမ္မန္တမိစ္ဆာအာဇီဝအကုန်လုံးမိစ္ဆာတက်လိုက်လို့ရှိရင်လည်းမိစ္ဆာဟုတ်လားဖြစ်သွားမိစ္ဆာဝိစ္ဆာဟောရင်းနေပေါ့နော်မိစ္ဆာလာရောက်ဖြစ်သွားတယ် သမာဒိဋ္ဌိသမာသင်္ကပ္ပသမာဝါစာကမ္မန္တအာဇီဝတဲ့အဲ့လိုလိုလိုက်ခြင်းကတော့အဲ့ဒါတော့သမာလည်းရောက်ဖြစ်သွားတယ်ဆိုတာဒါတော့အရိယာတရားဖြစ်သွားတယ်ပေါ့နော်အဲ့တော့သမာဆိုတာဘာလဲဒီလိုသမာဆိုတာဘာလို့လဲဥမ္မာနဲ့ပေးတာဘာပါ့ဘူးဒီလိုသမာကိုပါဠိပိဋကတည်းမှာရှားကြည့်ပါသမာဆိုတာဘာလို့လဲသမာဆိုတာတကူးကြည့်ပါ ကိုကြည့်စားပြီလားကိုထွန်ကြီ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 းကိုထွန်
ဲ့ဒါသူကြီးကလည်းခေါ်နေတယ်ချွေးဘိုးတို့ပဲကျွန်တော်သူကြီးလို့ခေါ်နေတယ်နော်ဟမ်အညာကြီးနဲ့တက်လိုက်တယ်အဲအညာညာကြီးနဲ့တက်လိုက်တော့နော်သူကြီးကနေပြီးတော့ညာကြီးနဲ့တက်ပြီးတော့အပြစ်ထိုင်တယ်သူကြီးလို့ဖြစ်သွားတော့ဟောအဲ့လိုဖြစ်သွားတာပဲနော်တကယ်ကတော့အဲ့ဒီသူကြီးနဲ့ချောင်းပြောတာပဲအဲ့ဒီသူကြီးနဲ့ချောင်းမလုပ်တာတော့သမ္မာဆိုတဲ့စကားသူကြီးလို့အဲ့ဒီလိုကျဆိုတာပါလို့ရှင်းတာဒီဘက်လက်ထပ်တော့ဒီအပြည့်နဲ့လည်းဝင်မလာအောင်လုပ်ထားတဲ့ဟာကိုဒိုးကြီးနဲ့ခေါ်တာပါလားဟာအဲ့လိုပဲဒီသမာဆိုတဲ့ဒီဝါစာလည်းပဲဒီအရိယမေကရာနေပြီးတော့အပြည့်ဘက်လက်ထပ်မတော့အောင်ဘယ်အပြည့်နဲ့လည်းဝင်မလာအောင်ဟုတ်လားအဲ့လိုမျိုးလိုကာပေးထားတဲ့အရာရှိတာပေါ့နော်အဲ့အဲ့ကာပေးထားတဲ့အရာဘယ်လိုလုပ်လို့ရှင်းတော့ဒီသဘာတကဘောဓရာသုတ္တမှာအစဆုံးကအဲကာမတုပလိကာယောဂောဒီနောကမောနဲ့ဟုတ်မှာနော်အာတကိယောနာနိယောဂောဟာဒီဒုက္ခအနာရိယောနဲ့ဟုတ်သူဟောရတယ်ရရောရဘူးလားရဘူးလားအဲချာချာဘူးနေပါလေရမရလည်းချာဘူးလေလားနော်အဲ့ဒါဆိုလို့လားတော့ကမ္ဘာတစ်ခါလေးကယောဂဆိုတာပါလို့တိဝရနော်အတ္တကိလေသာယောဂဆိုတာပါလို့တိဝရနော်ကျွတ်တော်ဘုရားဘာသာတသိန်းကိုမေးကြည့်ဟုတ်လားကျွတ်တော်ဘုရားဘာသာတသန်းကိုမေးကြည့်ဟုတ်လားကျွတ်တော်ဘုရားဘာသာအကုန်လုံးကိုမေးကြည့်ပါဟုတ်လားကျွတ်တော်ဘုရားမိဘဘုရားဘာသာသာလေးနဲ့လောက်တော့ရှိမယ်တူတယ်ဗျာနော်အဲ35သန်းလောက်တော့ရှိမယ်ဗျာတော့ကြီးတယ်မရှိဘူး။အကုန်လုံးမကြည့်ကြရဘူးလား။ဟုတ်ပါတော့။ကာမတုခာလိကံယောဂရဲ့အရာကိုကောက်ပြန်တာ။တရားမှန်မှန်မကောက်နိုင်ကြရဘူး။ဆရာတော်ကြီးတွေလည်းမကောက်ဘူး။ဘုန်းကြီးတွေလည်းမကောက်ဘူး။ဟုတ်တော့။အဲ့လိုအတ္တကိလေသာကယောဂဆိုတာလည်းမကောက်နိုင်ရဘူးဗျာနော်။တကယ်တော့ဘုရားရဲ့တပည့်လုပ်ခြင်းရဲ့ပြတ်သွားတဲ့လမ်းကြောင်းနောက်ကလည်းပြတ်သွားတဲ့လမ်းကြောင်းနောက်ကလိုက်ခြင်းနဲ့ဆိုရင်အရိယမဂ်ကိုလိုက်ရမှာမဟုတ်လားအရိယမဂ်ကိုလိုက်ခြင်းနဲ့ဆိုရင်သမ္မာဒိဋ္ဌိဖြောင်းတော့မယ်ဟုတ်လားသမ္မာရဲ့အမြင်ဖြောင်းတော့မယ်သမ္မာသင်္ကပ္ပဖြောင်းတော့မယ်သမ္မာရဲ့အတွေးဖြောင်းတော့မယ်ဟုတ်လားသမ္မာဝါစာသမ္မာကမ္မန္တသမ္မာသီလဆိုရင်သမ္မာရဲ့အပြောဖြောင်းအလုပ်ဖြောင်းအနေဖြောင်းတော့မယ်သမဝါယာမသမတိသမသမာဓိလို့ဆိုရဲအဲခါရဲသမာရဲဒီလုံလဖြောင်းတတိဖြောင်းသမာဓိဖြောင်းလို့နေရမယ်ခလားဒီရှိချက်ကတစ်ခုမှလွတ်သွားလို့မရဘူးဒီရှိချက်ကတစ်ခုလွတ်သွားတစ်ခုလွဲသွားရင်ကျန်နေပုံချက်လွဲရတာနော်အဲ့တော့သမာဓိတိသမာသင်္ကပ္ပသမဝါစာသမာကမ္မဋ္ဌာန်းသမာဓိရောသမဝါယာမသမတိသမသမာဓိဒီရှိချက်ကပြသွားတယ်လားဒီရှိချက်ကလည်းကျုပ်တို့ခုမှမတွေ့ခင်အောင်မတွေ့ပဲမှဘုရားရဲ့အရင်ရမှာမဟုတ်လားအဲတွေ့ပဲတော့ဘုရားရဲ့အရင်မရဘူးဗျာကဲဗုဒ္ဓဘာသာဝင်ဒါပြောဆိုတန်း50တန်း40လောက်ရှိတယ်ပါတော့ကျုပ်တို့ဗမာပြည်ကလေးပါတယ်နော်အဲတန်း40လောက်ဟာဘသူမှဟောဒီဒီအရိယဘက်ကရှိချက်နဲ့တောင်းမလိုက်ဘူးညမလိုက်နိုင်ဘူးနော်ဘာဖြစ်လို့မလိုက်နိုင်တာလဲဆိုတော့ဒီအစွန်းနေရမှမကြည့်ပဲဟုတ်လားဒီအစွန်းနေရကိုမကြည့်ဘူးဆိုရင်သမာပြောင်းမလုပ်နိုင်ဟုတ်လားသမာပြောင်းမလုပ်နိုင်ရင်အရိယမဂ်ကပြောင်းလုပ်နိုင်မှာမလားမလုပ်နိုင်ဘူးအရိယမဂ်ကဘာဖြစ်လို့မဖြစ်တာလို့ဆိုရင်ဒီအစွန်းရှိတဲ့ချက်ကိုမကြည့်ဘူးအစွန်းနေချက်ကသမာရီအဲ့တမာဟုမသိဘူးလို့ဆိုကြည့်ဒီဘက်သူကြီးကလည်းကြိုးနေတယ်ဆိုတော့ဒီဘက်တော့လည်းဒီဘက်ထိုက်ချင်တော့ပါဒီဘက်လူကလည်းဒီဘက်ထိုက်ချင်တော့ပါဟုတ်နော်ဘုဘကပြတ်နေတယ်ဆိုဘုဘကလည်းဝင်ရင်ဝင်သွားမှာပဲဟုတ်လားအဲ့တော့ဒီအစွန်းနေရဟာကျုပ်တို့ဗုဒ္ဓဘာသာတွေဟာတကယ်ကိုသိနေကိုကောင်းတယ်အဲ့တော့ဟာငါပြောတော့ဘယ်ဟာဒါငါမပြောလို့ရှိရင်အခုကတော့တရားကိုသတိကျောင်းစင်တော့ကိုကိုကိုသတ်မှတ်ရပါဗျာတော့အဲကိုကိုသတ်မှတ်တယ်ဆိုတော့
cô nói chuyện cô chia sẻ đủ cái gì vừa cho cô lo biếu ra mà bỏ ra nó biếu ra mà bỏ biếu lên khá mà bỏ nó ở đâu cả cô nói chuyện mua cô chia sẻ là thì cái cô chia một lúc chia sẻ là luôn cả rồi thì cái bí gì mà đi mà bỏ ra nó thì cái đó ha nghe về của tiền ta đi du lịch thì bí quá hậu nó có lẽ bây giờ lúc chiều lúc là này nó mà này chiều lên chiều trên lên chiều ra mà không biết lúc bảo không biết bây giờ thì về mà chiều vào đâu được rồi đó bây giờ bây giờ thì về về nhà mới chỉ đâu qua đào ngang qua phía mà nào là nó phía là vì thế trụ qua thì nhau đây à thì sau giờ thì nó phía không biết hậu nó à thì là nhau đi biết cũng biết hậu lúc là này lúc còn nhiều lúc ta mà làm không hậu lại nhá cái thứ giờ đi biết biết rồi ba biểu của nó, của nó thì về, ba biểu của nó là thế đó. Ê, thì cái cụ về, cụ nào đó, cụ nào ba được, cụ nào tí hậu cụ biểu là lên mình nhá. Hậu nó, cái đi là đi hậu cụ là tí hậu cụ biểu là lên mình nhá. Nhớ rồi bây giờ đi hậu cụ này cũng có hậu kiện, thì mình sẽ chào hậu kiện, mà bây giờ dù bà đi hậu cụ xa đi hậu là. Bây giờ dù bà đi hậu lại hậu lên mình nhá. Hậu nó, thế đó hả, đi xuân đi hậu nó ba, ok. Thì cái vụ lưu lì sao chai mà chứ bà yên nè. Mà sao chai nó mà lưu lưu nè nó. Cái rô mà đi dọa mà lưu nè. Đi dọa mà lưu nè nó. Cái rô mà đi à mấy cái vò mèo nè. Tụ cô đưa đi à mấy cái vò yếu đi vào đi lưu lọc tiền nè. Đi dọn nè nhạc à mà lưu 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 nè mèo nè. Ở bà nó. Mà lưu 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 chứ mà mấy chị vẹn nè nó khả nhạc nè nè. Ít hôn như vô yếu nè là nó ít khát lè về tỏa chứng hóa mạng bê bè. Nó dù quân ít vô thì yếu nè là nè kè nè rô. Cho bí gà là thô bì mê lè thơ lè thơ tỏa mạng bê. Ít hôn như vô yếu nè là nè kè nè. Thô ở trên nè lè nó về tỏa chứng hóa mạng bê mô tả. Mà nó thô chứng hóa bà lù. Hô rô. Ít thô chứng hóa bà lù chứng hóa rô. Bên lè vô yếu nà bè bên lè thơ lè thơ mạng bê lè thơ lè thơ rô. Ít hô chê nè cháu hô rô, tà mà tè á hô rô, a bì bì tì nè hô rô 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 rô. Ây tà mà tè á hô tì mà nì vè nè á rô, bè nì tè mà. Ký tè rìa mè kì mò hô, cháu nè hô rô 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 rô. Ây rô, tà, hô rô chô nè kà. ก็ได้ครับเออก็ไอ้เนี่ยตัวอ่ะทีนี้เนาะไอ้เนี่ยตัวอ่ะทีนี้เนาะที่แต่โทจิเนี่ยทําไปตัวที่โทจิอ่ะมาโอกาสน่ะเราเปลี่ยนเข้ามาแล้วกันนะไอ้เนี่ยเวรก็มาแล้วกันน่ะครับอ่ะแกมีเด้อมาว่ากรรมสุขอะไรกันเนี่ยก็ถูกจังหวะเนาะไอ้เนี่ยเวรน่ะจะมาตัวอาจารย์เกี่ยวกับเราก็เยอะจังเนาะ ไอ้อันนั้นก็เลยถามโยกะไม่รู้ไม่รู้น้าเลยอ่ะครับโอ้เบี้ยวเราบอกเลยเนาะถ้าลูกพี่ลูกเบี้ยวเนี่ยขนาดเลยคุณเลยไม่ได้ใส่ไปดีแต่ถ้าเราไม่ได้ใส่เลยน้าเราไม่เล่นได้หรอกเนาะไอ้เจ้าถ้าเล่นน้าไม่เล่นเนาะไอ้ใส่ไปดีกว่าเนาะไอ้จุดว่าอยากลูกเบี้ยวจุดว่าลูกเวียนเนาะ ดูดูเรื่องการจะรอยึดที่ป่าเรื่อยยึดยาเรื่อยยึดเนี่ยเนี่ยไม่ยอมรับนะโอ้ยาเนี่ยดิคือยาเนี่ยเนาะเออเนี่ยนี่ยาตานี่คือยาเนี่ยคือยาเรื่อยที่เชื่อเลยว่าไม่ดูรับนะนั่นดูเลยนั่นดูแล้วเว้ยยาตานี่ยาตานี่แล้วเว้ยกูก็ยาเนี่ยเชื่อเลยเว้ยดูที่เชื่อดูแล้วก็นะเออมีเนี่ยยาเนี่ยดูเลยมาเชื่อแล้วเนาะ ที่มีอาจารย์ด้วยที่เข้าไปแบบนั้นนะเข้าไปเลยดีกว่าอยู่ที่ตรงนี้เนาะเอาเนาะดูว่าพี่เราอุลุสนะดูมีอะไรบ้าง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 มีอะไร
သူကာယဝတ္တရာမရှိတော့ဘူးဆိုလို့ရှိရင်တော့အတွေ့အထိလည်းမရှိတော့ဘူးဆိုရင်ဒီလိုဟာလူဟုတ်ပါနေတော့တယ်နော်
ဲ့ဒါဆိုလို့ရှင်တော့ဒီလူကတိုးတက်တဲ့လူတောင်ဖြစ်နိုင်ပြီးတော့လားဖြစ်နိုင်တော့ဖြစ်နိုင်တော့သူ့မှာအတ္တဆိုတာရှိနေတော့လားမရှိတော့ပါဘူးဟောအတ္တမရှိတော့အတ္တမရှိတော့ဘူးလားဘာကြောင့်အတ္တမရှိရလဲအမြင်ကမရှိတော့လို့အကြာလည်းမရှိတော့လို့တတ်နေရတာတွေအတွေ့အကြုံတွေလည်းမရှိတော့လို့ဒီငါးခုတဲ့ငါးခုတဲ့အမြင်ရဲ့အကြာရဲ့အနှံ့ရဲ့ရတာတွေအတွေ့အကြုံအာယုငါးပါးပါပဲဗျာနော်အမြင်အာယုငါးပါးကိုကာမဂုဏ်တရားလို့ပြောရတယ်ပေါ့နော်အရှိရလည်းပဲအဲကာမဂုဏ်ပဲအတားလည်းကာမဂုဏ်အနှံ့လည်းကာမဂုဏ်ရတာလည်းကာမဂုဏ်အတွေ့အကြုံလည်းကာမရနော်သောကာမဂုဏ်ဆိုလို့အပူမလေးတဲ့ကာမဂုဏ်လို့မှတ်ပေးပါတယ်လို့သူပြောပါမို့ဗျာနော်။ဒါဆိုရင်ကာမဂုဏ်ဆိုတာအပူမလေးလို့သာထင်ရတာ။အဲပူရီယာမလေးကိုသိဥတာတယ်။မလေးရလည်းပူရီသိဥတာတယ်။ဒါရကာမဂုဏ်လည်းကြားတာ။သူလိုမျိုးလို့မှတ်ပြကြတာပါလား။တကယ်တော့အဲအပူလေးဒီမှာလည်းပဲစိတ်တည်တာနေတာနေကြတာတွေတွေ့ရရှိတာနော်။အမရည်ဒီမှာလဲအရှင်းနေတာနေနဲ့နေရတာလေအတွေ့အကြုံရှိတာပဲခေါ်တာရှိတာဆိုတော့အဲအမကိုအပူကနေကြိုက်တယ်ဆိုတော့အရှင်းကသူကြိုက်လို့ဟုတ်လားအတန်လဲသူကြိုက်လို့အနှံ့လဲသူကြိုက်လို့ရတာလဲသူကြိုက်လို့အတွေ့အကြုံလည်းပဲသူကြိုက်လို့တကယ်တော့အကောင်ကြီးကြိုက်လို့မရဘူးနော်အဲ့ဒီကြိုက်တဲ့အကောင်ကြီးဒီမှာရှိတဲ့အရှင်းသာမရှိရဲ့ဒီယောက်ျားလည်းဒီမျိုးသူကြီးကြိုက်ပါပါဗျာအတားမရှိရင်လည်းမကြိုက်ဘူးနော်အနတ်လို့ရတာတော့အတွေ့အကြုံဆိုတာဗျာမရှိရင်ကတော့လုံးဝမကြိုက်ဘူးဗျာနော်အဲဒီယောက်ျားကိုမိန်းမတွေကကြိုက်ကြတယ်ဗျာလေယောက်ျားကောင်ကြီးကိုကြိုက်တာမဟုတ်ဘူးဗျာနော်အချင်းနေတာနေနဲ့နေရတာတွေအတွေ့အကြုံယောက်ျားကြီးမှရှိတာမဟုတ်လားအဲအဲ့ဒါတွေကမကောင်းဘူးဆိုရင်တော့သူမကြိုက်နိုင်ဘူးဆိုရင်တော့ကြိုက်ပါမလားဗျာအဲအဲ့ဒီအသင်းတွေအသံတွေအနှံ့တွေရတာတွေကအပါသေးလို့လဲလို့ပဲဒီမိဘကြီးမှာယောက်ျားကြီးမှာရှိတဲ့အသင်းကသူ့ခံစားချက်ကိုဖြစ်စေတယ်ဟုတ်ပါတော့သူ့ခံစားချက်ကိုဖြစ်စေတယ်အဲဒီယောက်ျားတို့ဒီမိဘတို့ဒီမှာရှိတဲ့အသံတွေလည်းပဲအဲမိမဒီမှာရှိတဲ့တာဝန်ယောက်ျားတို့ရောခံစားရတယ်နော်ယောက်ျားဒီမှာရှိတဲ့တာဝန်လည်းမိမတို့ရောခံစားရတယ်ခေါ်လားအဲအနတ်တို့ရတာတို့တွေ့လို့သာတော့ပြောကြမရှိအောင်ပဲခံစားရတယ်လို့ပြောကြလို့ပေါ့နော်အဲကတည်းကအကောင်ကြိုက်တာမဟုတ်ဘူးဟုတ်ပါတော့အဲမိမကိုယောက်ျားကြိုက်တယ်ဆိုတာမိမဒီမှာအတွေ့မရှိဘူးဆိုရင်ဒီမိမကိုကြိုက်ပါဒီနာတော့ကြီးလိုပဲဖြစ်နေတယ်ကြိုက်ဘူးတော့ယောက်ျားကိုမိမကြိုက်တယ်ဆိုတော့ယောက်ျားလည်းဒီနာတော့ကြီးလိုပဲဘာမှမလုပ်ဘူးကြီးပဲဆိုရင်ကြိုက်ပါမှာလေနော်ကြိုက်ဘူးအတွေ့အားကိုကနေပြီးသူ့ကိုဖက်လိုက်ရလိုက်တယ်ဆိုရင်ကိုယ့်လက်ကိုဖက်လိုက်ရလိုက်တယ်ဆိုတော့အတွေ့ရဲ့အတွေ့အားပြန်ပြီးတော့ကောင်းသွားကြတာပေါ့လားတော့ခံစားချက်ကြိုက်တာတော့အဲ့တော့ပြောလို့စေတော့အကျဉ်းသာနိုင်ရတာအတွေ့အားအခြေကိုလက်ခံတဲ့မျက်စိကလည်းဒုတဲ့ဒီမှာရှိတာဟုတ်ဗျာနော်အတန်ကိုလက်ခံတဲ့နားကလည်းဒုတဲ့ဒီမှာရှိတယ်ဗျာအနားကိုလက်ခံတဲ့နှာခေါင်းရတာကိုလက်ခံတဲ့ရှားဟုတ်နော်အတွေ့ကိုလက်ခံတဲ့ကိုယ်ခန္ဓာအဲ့ဒီအားတွေကဒီအခြေမှန်နဲ့ရတာအတွေ့ဆိုတဲ့အဲ့ဒီအာယုတွေကိုအဲ့ဒါတွေကိုလက်ခံတဲ့မျက်စိနားနာရှားကိုယ်စွာကိုယ်ဒီမှာရှိတာတွေ့ကြတယ်ကိုယ်ဒီမှာရှိနေတဲ့မျက်စိနားနာရှာကိုဒီကိုပေါ်လာတဲ့အသေးနာနာရတာတွေ့ဆိုတဲ့ဟာလေးကပေါင်းလိုက်တဲ့အခါမှာကိုယ်တခါလေခံစားချက်တာဖြစ်သွားတာပေါ့လားဗျာတော့ခံစားချက်ဆိုတာသူ့ဟာတာဖြစ်တာမဟုတ်ဘူးနော်ချင်းနာနာရတာအတွေ့အကြုံတော့ဖြစ်တာမဟုတ်လားအဲအဲ့လိုဆိုတဲ့အခါကျတော့အဲ့ဒီခံစားချက်ကိုကြိုက်တာတော့ဒီကိစ္စတော့ဟုတ်နော်တကယ်လို့အဲကိုညီမတယောက်ကိုကိုကနေပြီးတော့အဲကိုကနေပြီးတော့ကြည့်ရပေါ့နော်ကိုညီမကလည်းပဲလှပါပဲဗျာနော်လှပေမဲ့လို့လည်းပဲကိုညီမကိုကိုကျဲလို့ရရတယ်နော်ကိုကိုကိုကျဲလို့ရရလားဗျာမိမလည်းနော်မရဘူးနော်အ
ขันธ์5อย่างตัวนี้ลึกๆเนี่ยเนี่ยเนาะขันธ์5อย่างตัวนี้ลึกๆเนี่ยเนี่ยเนาะ
now let me bring that to come here. No. A big daddy of you, how do we die in that? You know, a canal. A canal are now good light up for that. And a canal is good to air our rule and now to be all, no? Canadian swearing, Canadian swearing, Canadian will be there. Then I did not swear out, what not? And then I did not swear out. Oh, do you swear ye? Did you have a dog with such a bit of low power for him? Such a low with it, or did you just so well? ไอ้เนาะบัตรยาราคือโอ้ตาเมสิริเนี่ยมาริจาไอ้ลูกเนี่ยมันขึ้นนี่ตานี่นานนี่โหยาพี่ไอ้เราขันธ์ญาณเนี่ยเอาไล่ไปเนี่ยบัตรยารานี่แทบจะเลยขึ้นมาแล้วล่ะบัตรยารานี่แทบเลยไปขึ้นนี่ที่ดูตัดไปบ่ล่ะดูตัดไปโหยาเนาะไอ้เนาะบัตรยาราคือไงเนาะเอ๊ะทุกขังธาราแลมาเป็นขังธารานี่เลยหมดเนี่ย ချားရည်ရွတ်တယ်မှာလေလက်ကမြင်မှာပဲမဟုတ်လားအော်မြင်တဲ့အခါကျရင်အဲ့ဒါဟိုကသူကသူ့အဲ့မဖြစ်ဘူးဒီခံစားတာကသူ့နဲ့ခံစားတာမဟုတ်တော့ဘူးခံစားသူ့နဲ့ခံစားတာမဟုတ်တော့လေသူ့နဲ့သူလုံးမလုံးတော့သူ့နဲ့ခံစားသူတိမြတ်တဲ့အလုပ်ပါပဲလေဟိုကတော့ဘုရားကကုန်ပြကြတယ်တကယ်တော့ကိုရဖို့ခံစားချက်ပဲလုပ်တာပေါ့နော်ကိုရဖို့ခံစားချက်လုပ်ပြီပဲတကယ်တည်းကတော့ကိုရဖို့တကူ แกดาล่ะกูอยากพูดทุกข์แกดาล่ะหลุไปลุขึ้นอ่ะอ๋อไอ้หลุမျိုးหลุตัวเนี่ยครับอ๋อด่าတော့ဖြစ်โดดแต่หาหลุสิกูก็နေပြီးတော့လုံးဝပါဘောလားခံလဲခံစားရတယ်ดูလဲดูတယ်တယ်ทิเมซ่าတယ်ตาหลุလဲកောင်းတယ်ဟုတ်လို့ครับตาหลุရှင်เลยပဲตาလေးပဲជីနေတယ်ဆိုတော့လဲဒါโดดတ်ဖို့ကောလားทิเมซ่าတယ်ជុះရှာတယ်ဟုတ်တော့ခံစားခြင်းဘူးသူလို့ရှိရင်ทิเมซ่าညမှာ ပါပါဒါကြောင့်ဒီကျွေးမသားလို့ဒီလိုကြီးထားလို့ရပါဘူး။အဲ့တော့ကာမစုခါလိကတွေကပဲလို့ဆိုတာလား။တကယ်တော့အဲအစိမ်းမှန်နိုင်ရတာဒီကနေပြီးဒါလားအတွေ့အထိတွေကနေပြီးတော့ဖြစ်စေတဲ့ခံစားချက်ကိုမခံစားဘူးလို့လည်းတော့မပေးရဘူး။ဟုတ်နော်။မခံစားရအောင်လည်းပဲမပေးရအောင်။မခံစားရအောင်မပေးဖြစ်တယ်လို့ ไอ้ขันธ์5หมดไม่มีหรอกไส้ไปพี่แล้วเลยไม่ทายอ่ะหูเหรอเอ้อดิขันธ์5เนี่ยกูไม่มีหรอกไส้ไปพี่ทายไปไปได้หรอกใช่ป่ะล่ะเอ้อยะตมะหลูเลยขึ้นมาหมดล่ะเนาะน้องกระดาตมะหลูเลยขึ้นมาหมดล่ะอลุกระดาตมะเลยน้องกระดาหูไม่ถูกแปลเนี่ยอ่ะใช่ป่ะอ๋อดูเนี่ยเลิกตัดแล้วเนาะเอ้อไอ้หลูမျိုးหลูเลยเป็นน้องกระดาตมะหลูเลยเป็นผู้อยากหูหลูใช่ค่ะจ้ะตัวบาลุออกหมดเลย ဒီခံစားချက်ကနေပြီးနေအပြည့်အစုံပေါ့ဘာလို့ပါလို့ပါဒီလည်းတည်းကဘာတော့ကြည့်ဟုတ်တာရှိတယ်ဘာလို့ပြောဟုတ်တာရှိတယ်ဆိုတာမျိုးလို့နေပြီးတော့ဟောခံစားချက်မဖြစ်ဟောတဲ့တဏှာမဖြစ်ဘူးပေါ့တော့အဲ့ဘောတဏှာမဖြစ်တာကိုဒီခံစားချက်ကိုမသွဲဘူးလို့ပြောတာဗျာတော့တကယ်တော့ဒီခံစားချက်ရှိလိုက်လို့အဲ့ခံစားချက်တော့ကိုတဏှာပဲဆက်ဖြစ်နေတယ်ဆိုချင်တာတော့ ဒါတော့ကြည့်သူခံစားချက်ကိုတွဲတာလို့ပြောအောင်ပါနော်တွဲတယ်ဆိုတာတဏှာရုပ်ပါဒံလို့ရဆွဲတာလည်းမဟုတ်လားအဲတဏှာရုပ်ပါဒံလို့ဆိုတာမဖြစ်ပဲနဲ့ဒီခံစားချက်ကတော့ဥပမာတို့တွဲစားတယ်အာတကယ်ကိုကျသားရင်းကလေးနဲ့ခံစားတာဒီလိုက်တာမဖြစ်ပါဘောနော်အဲတော့သူကကိုယ်ကမင်းကြာဘူးလို့ဆွဲတာဆိုတော့ဒါပဲလို့လည်းပဲဩငါ မင်းလို့စားတာကျသားရဲ့ကောင်းလို့စားတာမဟုတ်ဘူးဒီသမီးကတော့ငါမစားလို့ဖြစ်ဘူးဒီသမီးကငါ့ကိုအတွက်ဒါမျိုးလိုကောင်းလို့ခံချက်သားရဲ့အဖြစ်ပြန်ဟာမျိုးလို့ပဲရောက်ပြီဆိုရင်လူကိုအားရရှိနေမှာအားရရှိနေမှာဖြစ်တဲ့အတွက်ငါသမီးစားတာဟောသမီးစားတာကောင်းဖို့အတွက်စားတာမဟုတ်ဘူးအားရရှိဖို့အတွက်သမီးစားတယ်ဆိုတာမကြည့်ရဘူးလားဗျာအဲအားရဖြစ်ဖို့အတွက်သမီးစားတဲ့အခါမှာ ဒီကောင်းတယ်ဆိုတော့ကောင်းတာလည်းမဖြစ်ပေဘူးလားဗျာအဲဒီကောင်းတာကိုမြတ်စွာဘုရားစားတယ်ဆိုမြတ်စွာဘုရားလည်းအဲဒီကောင်းတာကိုသိအောင်လားသိအောင်ပါသိတာပဲသိတယ်ဆိုတော့ကောင်းလို့စားတာပါဗျာဟုတ်ပါဘူးဟောအားရရှိလို့စားတော့ကြည့်အားရရှိတာကပကတိပဲပေါ့နော်ပုံမှန်ပဲပေါ့ဗျာနော်အဲဒီကလေးကခုနကတော့ကောင်းတယ်ဆိုတဲ့အားကတော့ခံစားချက်ပဲဟုတ်တယ်
Thank you.